ตารอยาหุละเนี่ยยตอริยารู้อสงขวาไปแล้วตรอถั่วตัวล่ะอัจฉนาแม่หลุดิชัวทินญาอัจฉนาหุหลุทินมะหุยัสสะพะยาเยอัจฉนามุอ่ะอะมะเดปูไปแล้วเลเน่ทีเบิกะปกโกริกะจินนาดากูมีตาสุริบ่มาดากูจินนาละยัสสะพะยาเยอัจฉนาเตยากะเปบอที่อ๋องสิรสตระวะอาลุบ่มาทาเด ที่มีดาสุอเมเนี่ยตามวยกาซาเลวปิดทาแก่จ้ะฮะตรุยောက်ยะแม่ซินเยดุขะฤกูไม่ยောက်อ๋องงาลั้นชาแม่สุดิสึกกูเนี่ยตรุบ่มาคิดตะตรัตตมุฤตรัตตมุฤกูเผยชาละดาฮะยัสเสร็จเนี่ยเผยชาละบ่ผู้เอมตันมอมยัดเสร็จตะเนี่ยเผยชาไม่ตู่หอกละ ဘေးကနေကြည့်မယ်ဆိုလို့ရှင်အဲရက်ဆက်တာဘုရင်ဖတ်ပြီးတော့အဲ့လိုပြောတဲ့လူပါရှိသေးတယ်နော်ဒါကဘသူကထင်တော့ဆိုလို့ရှင်ဒီဝရကလည်းအဲ့လိုထင်တာပဲရသောရရာရဲ့မောင်အရင်ခောက်ခောက်ဒီဝရကဖះဘောင်မကျင်တတ်ဘူးဘာလို့မကျင်တတ်သူနမအကြီးလားငယ်လားတော့မသိဘူးနော်သူတို့မောင်နမ ตุนมะโกไอ้หนองจุบี้แล้วกะเลเลเตี่ยวเนี่ยปิดทาแก่เลยดีอเมียนမျိုးเปลี่ยนน่ะเลยอะกูก็เลยเมียนมาเว้ยถ้าမျိုးว่าเราดีโหลเว้ยอย่าแท้มาสู้ดีโหลเว้ยเมียนมาเว้ยป่ะพระเจ้าโหจินตเก่แม่ได้ปกติอ่ะตะคายောက်ขมะลุเตตุบะพุทธะยะตอริยาเยอภิตุบะพุทธะยะตอริยาเยอภิตุบะพุทธะซะตะชาหมอกูเมรมายามีฤทธิ์ของกอรมีโหยเมา မောင်အရင်အဲ့တော့တိတ်တဲ့မင်းသားကတောထွက်သွားတယ်လို့ဆိုတဲ့အခါမှာမွေးခါစကလေးလေးနဲ့တနာစရာကောင်းတဲ့ရတော်ရရာတို့ကိုဆွန့်ခွာပြီးတော့သွားတယ်ဆိုအတော်ရက်စက်တဲ့လူလို့ဒီလိုပြောမှာမဟုတ်ဘူး။ယက်စောဘုရားကအဲ့ဒါလို့မဟုတ်ဘူးเนาะအကျင်နာမဲ့တဲ့လို့ရမဟုတ်ဘူး ကျင်နာတဲ့လို့ရလို့ဘယ်လိုကြောင့်အကျင်နာမဲ့တယ်လို့မပြောနိုင်တာတော့ဆိုရင်ယသောဗျာတရားကိုသိလာတဲ့အခါမှာလမ်းမှန်ကိုဖော်ပြပြီးကဲတင်လိုက်လို့ယသောတရားကလည်းဘိက္ခုနီမှာဖြစ်ပြီးတော့ပြိဋိဘံပြုတ်သွားတယ်။ဟောတန်မြေဝကလွတ်သွား။သားတော်ရဟုလာလေးကလည်းခொနှစ်နှစ်အရွယ်မှာသာသနာပေါင်းဝင်လို့ယဟန်ဖြစ်ခါစားလေးမှာယဟန်ဖြစ်ပြီးတဲ့အချိန်မှာပဲ ယသောဗျာကတရားဓမ္မနဲ့အမြဲတမ်းကြိုးစားပြီးဟောလို့ယဟန်လည်းဖြစ်ပြီးတဲ့နောက်မှာမကြခင်ပဲယဟန်ကဖြစ်သွားတယ်။ဖျားပရိနိဗ္ဗာန်မဆံခင်ပဲတာဝရိန္ဒနတ်ပြည်တက်ပြီးတော့ပရိနိဗ္ဗာန်ဆံသွားတယ်။လူပြည်မှာတောင်ပရိနိဗ္ဗာန်မဆံဘူး၊နတ်ပြည်မှာသွားပရိနိဗ္ဗာန်ဆံတာ။သူ့မိတ်ဆွေပေါင်းသင်းနေရအဲ့ဒီမှာရှိပုံရ။အဲ့တော့ကြည့်လေ။သားမိနှစ်ယောက်စလုံးဟာတန်တရားကလွတ်သွား
solution. Payaha, pay up the problem sheet. Pay nine a dying dadakua. Jadu seizing a dava beruya. Do let old men, I let old men. Do let them and I let them. And also deal land every time. Erom yas of yaga. Dreda came married. The weirda da da. Dreda moon, messi woosura. Messi on low beetle. Yes of ya. Juzaraha. Yes at a mahobu. Weirda da da. Taman Boguri, Mason Juan, I move the result, renounce low desra. ကိုပစ္စည်းဆိုတာเนาะတဲဘုတ်လေးတောင်ပြင်ထားနိုင်မှုဝတ်စုံလေးတောင်ပြင်ထားနိုင်မှုကိုပစ္စည်းချာဒါလေးကအသုံးဝင်အောင်မှာဆိုပြီးတင်ထားအောင်မှာအဲ့တော့ရသော်ဘုရားကရွှေနန်းစည်းစိမ်အမှန်တမ်းချမ်းသာတဲ့စည်းစိမ်ဥစ္စာတွေကိုစွန့်လိုက်တာဝိရတ္တဒီစွန့်လိုက်တဲ့ကုသိုလ်ရက်ဆက်တဲ့သဘောမဟုတ်ဘူးတဲ့တိုးတော့တမ္မာပုဂ္ဂိုလ်တွေကြတော့ ဒီလိုအကျဉ်းနာမဲ့တဲ့လို့ရည်ဖြစ်သွားတာတဲ့လို့ဒီလိုဆိုလိုတာပေါ့နော်လုံးဝဆုံးခွာသွားပြီးတော့ပြစ်ထားခဲ့ပြီးနောက်အိမ်အောင်ပြုတ်သွားရင်တော့ဒါအကျဉ်းနာမဲ့တာပေါ့ဒီလိုဆိုလိုတာပေါ့နော်